အသက်နှစ်နှစ်ကျော်လေးနဲ့အင်ချစ်ရဲ့အမွေကိုဆက်ခံထားမဲ့သမီးလေးအမရာနားလုံးမဲမိကလာပါဗမစ်နောင်ကနေကြွဆွလိုက်ပါတယ်ရိုးပွဲတွေမှာဆိုရင်အများရန်ပရိသတ်တွေကိုမြို့မြို့ချွတ်ချွတ်တန်ဆင်တွင်နဲ့ပဲဖြစ်ဖြစ်အသက်ကွယ်သချင်းတွင်နဲ့ပဲဖြစ်ဖြစ်ပွဲစီအောင်လုပ်နိုင်တဲ့အသံပါရမီရှင်ဖြစ်တဲ့အစရမလေးအင်ချစ်ကိုတော့မသိတဲ့သူမရှိတော့ပါဘူးအင်ချစ်ကအစရချစ်ကောင်းရဲ့သမီးဖြစ်ပြီးဂျူနီယာချစ်ကောင်းဆိုတဲ့မွေးချင်းမောင်လေးတယောက်လည်းရှိပါတယ်အစောရချစ်ကောင်းကသူ့ရဲ့အောင်မြင်ခဲ့တဲ့တခြင်းတစ်ပုဒ်ဖြစ်တဲ့ရေစီးကြောင်တန်ရောစင်ကိုအင်ချင်းနဲ့တူတူဆိုခဲ့ပြီးသမီးဖြစ်သူကိုပွဲထုတ်ခဲ့တာပေါ့ပထမဆုံးပွဲဆိုပေမဲ့အသာကောင်းတဲ့သူမကိုဘရိတ်တေကစိုက်နှက်သက်ကြပြီးအပိတ်ခဲ့ပါတယ်အဲ့ဒီအချိန်ကလေးကအင်ချစ်ကနှစ်ပညာလောကတွေကိုစတင်ဝင်ရောက်တာပဲဖြစ်ပါတယ်အင်ချစ်အသက်14နှစ်မှာတော့ချစ်ကောင်းတဲ့အင်ချစ်မေတို့ရဲ့အင်တောင်ရိတ်ကကွဲသွားခဲ့ကချစ်ကောင်းကနောက်ရင်ထောင်ပြုတ်ခဲ့တာကြောင့်အင်ချစ်အမေကပဲသူတို့မောင်နှမနှစ်ယောက်ကိုရောင်းကန်ကြုံမွေးဆောက်ရှောက်ခဲ့တာလည်းဖြစ်ပါတယ်အင်ချစ်ကအနှွေပညာမှာအဖေသွေးအဖြစ်ပါခဲ့တာလို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့သူမထုတ်ခဲ့တဲ့တခြင်းတိုင်းကမအောင်မြင်ခဲ့တာမရှိသလောက်ကိုဖြစ်ခဲ့လို့ပါ။သူမရဲ့တခြင်းတွေကလူကိုရိုးသွားစေတယ်မရှိပဲအခုချိန်ထိအောင်လူတိုင်းရဲ့ပါးစပ်ဖြားမှရှိနေစေပဲဖြစ်ပါတယ်။ဖြစ်ဖြစ်ပတ်ဆိုတဲ့တကြံတခြင်းမှဆိုရင်လေတကြံရောက်တိုင်းမပါမဖြစ်ဖွင့်ရမယ်တခြင်းလို့တော့ဖြစ်နေတာပေါ့။အင်ချစ်ကအတန်ကောင်းကောင်းမန်ပါပါနဲ့မခုံမကပ်ပဲတခြင်းတွေကိုသိစိုးရင်းရှိသူဖြစ်လို့2018ခုနှစ်လောက်မှာသူမရဲ့အတန်ကအတမတက်ပြီးပြက်စီးမလို့တော့ဖြစ်သွားခဲ့ပါသေးတယ်။သူမကဖခင်ကဆွန့်ပြစ်သွားတဲ့နောက်မှာတချင်းဆိုတဲ့အလုပ်ကိုပဲဒီဇိုင်းမမတ်လုပ်ရင်နာမည်ပြတ်မရှိပဲအောင်မြင်အောင်စူးစမ်းခဲ့တဲ့သူပေါ့အင်ချစ်ဟာလွန်ခဲ့တဲ့၄နှစ်လောက်တုန်းကတော့ Eric ဆိုတဲ့သူနဲ့အင်တောင်ပြုတ်ခဲ့ပြီး Day Emma လှိုင်းဆိုတဲ့ချစ်စရာသမီးလေးတစ်ယောက်ကိုလည်းပိုင်ဆိုင်ထားသူပေါ့အင်တောင်ချပြီးသူမမျိုးသားရှိတဲ့ဂျာမနီနိုင်ငံမှာအခြေချခဲ့ပေမဲ့အခုချိန်မှာတော့မိခင်ရဲ့ဂျာမန်ရဲ့ချင်းနေကြောင်ဘန်ကောက်မှာပြန်လာနေနေရတာပဲဖြစ်ပါတယ်အင်ချစ်ဟာမကြသေးခင်ကရှိုးပွဲတစ်ခုမှာသမီးလေးအမရာကိုချီပြီးတချင်းဆော်ခဲ့တာကြောင့်ပရိသတ်တချို့ကကလေးကိုဗန်းပြပြီးလိုက်မြောင်းလှုပ်တယ်။ရက်ဆိုင်လိုနေရာမျိုးမှာတောင်ကလေးကိုခေါ်လာပြီးတချင်းဆော်တဲ့ဆော်ကဝေဖန်ပြောဆိုခဲ့ကြပါတယ်။ဒါကိုကလေးအမေရီဖြစ်ကြတဲ့ပရိသတ်တွေကတော့အစိုးတော်ပင်မဲ့ကလေးငိုတာမကြည့်ရလို့ချီပြီးဆော်ရတဲ့အင်ချစ်ရဲ့မိခင်မြစ်တာကိုလေးစားတဲ့ဆော်ပြီးတော့လည်းနားလည်ချီးကျူးခဲ့ကြပါသေးတယ်။အင်ချစ်ကတော့ဒီခံစားချက်တွေကိုကိုရိုင်းအမေဖြစ်ဖူးမှသိလိုက်မယ်ဆိုပြီးပြောဆိုခဲ့တာလည်းဖြစ်ပါတယ်။အင်ချစ်ဟာဂျာမနီမှာနေခဲ့တာဖြစ်လို့သမီးလေးအမရာကဂျာမန်စကားကိုလည်းမတော်တော့ပြောတတ်တယ်လို့ဆိုပါတယ်။အမရာလေးကအသက်နှစ်နှစ်ကျော်အရွယ်လေးပဲရှိသေးတော့စကားကောင်းကောင်းမပြောတတ်သေးပေမဲ့အဝတ်စရာကောင်းလောက်အောင်ပဲတခြင်းတွေကိုစိုတက်နေပြီပဲဖြစ်ပါတယ်။ပရိသတ်တွေကတော့စကားတော်ကောင်းကောင်းမပြောတတ်တဲ့ကလေးကတခြင်းတွေစိုတက်နေပြီဆိုတော့မဖြစ်နိုင်ဘူးဆိုပြီးပြောနေကြပေမဲ့အင်ချစ်သမီးအမရာလေးကတော့သူ့အမေရဲ့တခြင်းတွေတင်မဟုတ်ဖဲအင်္ဂလိပ်တခြင်းလေးတွေကိုပါစိုတက်နေတာပဲဖြစ်ပါတယ်။အင်ချစ်ကတော့အမရာလေးဟာသူမရဲ့အနှစ်ပညာတွေအပြည့်ဝပါလာတာကြောင့်ခွန်ယူမဆုံးဖြစ်နေပါတယ်။သူတို့ကဆိုရင်အသက်လေးနဲ့ရွယ်လောက်ရောက်မှတချင်းနဲ့ဆက်ဆိုတတ်ပြီးဝါသနာပါမန်းသိခဲ့ပေမဲ့သမီးအမရာလေးကတော့သူမလိုတချင်းဆိုတဲ့ဆိုရတာလောက်ခဲ့ရင်အမေထက်တောင်ပိုပြီးအောင်မြင်လာနိုင်တယ်လို့ပြောလာခဲ့ပါတယ်။ပရိသတ်တို့အနေနဲ့ရောအင်ချစ်ရဲ့သမီးလေးဒေးအမရာလှိုင်းကအင်ချစ်လိုပဲအောင်မြင်တဲ့ဆိုရတောင်ဖြစ်လာနိုင်မလားဆိုတာပြောပြသွားကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလောက်ခဲ့ကြပါအောင်နော်။နေ့အတိုင်းအတွက်ပျော်ရွှင်ပါစေ။